အားလုံးပဲမင်္ဂလာပါခင်ဗျာနော်လေးစုံချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မြန်မာနိုင်ငံထဲကမြို့လေးတစ်မြို့ဖြစ်တဲ့မိုင်းလာမြို့ကညာနဲ့သမီးလေးတွေအကြောင်းပဲဖြစ်ပါတယ်အကြောင်းလေးစတင်ခြင်းပါကျွန်တော်ရဲ့ channel ကို subscribe လောက်ရောက်နေတဲ့မြင်ကွင်းတွေကြောင့်လာလို့မသိပါဘူးတရုတ်နိုင်ငံကမြို့တစ်မြို့ကိုရောက်ရှိနေတယ်လို့ခန်းစားမိပါတယ်မြို့ပေါ်မှာအဓိကသုံးတဲ့ဘာသာစကားကတော့တရုတ်ဘာသာစကားဖြစ်ပြီးရှန်အခါနဲ့မြန်မာဘာသာစကားတွေကိုလည်းသုံးကြတာကိုတွေ့ရပါတယ်ပတ်စံကိုလည်းတရုတ်ယွမ်ငွေကူတာအဓိကအသုံးပြုပြီးဖုန်းနဲ့တခြားသုံးဆောင်ပစ္စည်းတွေကလည်းတရုတ်ပြည်ဖြစ်တယ်ပါလမ်းညွှန်ဆိုင်ဘုတ်တွေအယ
ယ်။လမ်းပေါ်မှာလူအသွားလာနေလို့ဒီမျိုးကလူတွေဘယ်တွေသွားနေကြလဲ။ဘာတွေလုပ်နေကြလဲဆိုတော့တောင်းတွေးမိပါသေးတယ်။မျိုးအစွန်တောင်ပေါ်ဖျားကနေကြည့်လိုက်ရင်တောင်တွေကာရန်ထားတဲ့အလေမှာတိဆောက်ထားတဲ့မျိုးလေးရဲ့အလှနဲ့အထက်မြင့်အဆောက်အုံတွေကိုအပေါ်စီကနေမြင်ရမှာဖြစ်ပါတယ်။မျိုးပေါ်မှာဟိုတယ်တွေနဲ့ဂိမ်းဆိုင်တွေကတော့အများဆုံးလို့တောင်ပြောရမလို့ပါပဲ။စိန်ခံပြောပွားစရာရေချိုးခန်းတွေ၊လိုင်းကလပ်တွေနဲ့စားတောက်ဆိုင်တွေကပေါများသလိုစိတ်ဝင်စားစရာကောင်းတဲ့လမ်းဖေးအကင်ဆိုင်လေးတွေကလည်းများပြားလာပါတယ်။ညဘက်ဆိုရင်တမျိုးလုံးလျက်စင်ပြီးထိမ့်ထိမ့်လင်းနေလို့မိခဏခဏပြတ်တတ်တဲ့လမ်းမီတောင်လုံလုံလောက်လောက်မပေးနိုင်တဲ့ရန်ကုန်မန္တလေးလိုမြို့ကြီးတွေရဲ့အဖြစ်ကိုစိတ်ထဲကအားမလို့အားမရဖြစ်လိုက်မိပါသေးတယ်။ညပိုင်းမှာတော့မိတ်ဆွေတချို့နဲ့အတူမိုင်းလာမျိုးကဈေးကြီးနာကနံပါတ်ကြီးတဲ့နတ်သမီးလန်းဆိုတဲ့လမ်းကလေးကိုသွားလည်ပြခဲ့ကြပါဗါတယ်။အဲ့ဒီလမ်းထဲကိုစောက်ဝင်လိုက်ပြီးဆိုတာနဲ့လင်းအားဖြော့ဖြော့အယောင်စုံမီလုံးတွေထွန်းထားတဲ့အလင်းရောင်အောင်မှာခစ်မိမိအဝတ်စားတွေကိုဝတ်ဆင်ထားတဲ့မျိုးသမီးငယ်လေးတွေကခုံလေးတွေနဲ့တန်းစီပြီးထိုင်နေကြတာကိုတွေ့ရပါတယ်။ဘောင်းမီတို့စကတ်တို့နဲ့သူတို့ရဲ့ခန္ဓာကိုယ်အလှကိုပေါ်လွင်အောင်ဖက်ရှင်ကြကြဝတ်စားထားဖို့မျက်နှာအလှပြင်ဆင်ထားဖို့တွေကလည်းပြိုင်ပွဲဝင်တော့မဲ့မော်ဒယ်တွေအလားထင်မှတ်ရပါတယ်။သူတို့တွေအားလုံးကအဲ့ဒီအလာကိုဆိုင်ရှိကခုံနေပေါ်ကနေထိုင်ပြီးစောင့်မျှော်နေတဲ့ပုံမှာလမ်းထဲကိုကားကွေ့ဝင်လိုက်တာနဲ့ပထမဆုံးဆိုင်ရဲ့ရှေ့မှာထိုင်နေကြတဲ့အမျိုးသမီးငယ်လေးတွေကကားရှိရာကိုရောက်လာကြပါတယ်။အသက်အရွယ်အများကတော့16 18ကနေ25 30ဝန်းကျင်နေလို့ခန့်မှန်းရပါတယ်။သူတို့တွေကကားကိုရက်ခိုင်းပြီးတကားဖွင့်ခိုင်းပါတယ်။ကားမှန်ကိုချလိုက်တော့ရေမွေးနံပေါင်းစုံတင်းကနေဝင်လာပါတယ်။မိတ်ကပ်အသားလိမ့်စီနဲ့ရင်မွေးနဲ့နေဖြစ်နိုင်ပါတယ်ကားတွေကပါလာသူတွေကိုအင်မတန်ရင်းနှီးပြီးသားမိတ်ဆွေတွေကိုပြန်တွေ့ရတဲ့အတိုင်းဖော်ဖော်ရွရွနှုတ်ဆက်ကြသလိုရီးစားဟောင်းနဲ့ပြန်တွေ့ရတဲ့အလားလက်မောင်းခါးတွေကိုဆွဲဖက်ပြီးချွဲနှဲပါတော့တယ်သူတို့ချွဲနှဲတာကတော့သူတို့ကိုလိန်ဖြောပြေးရေးအတွက်အပြင်ကိုခေါ်သွားဖို့ပါခေါ်သွားဖို့အတွက်လည်းအာထုပ်မြူဆွဲကြပါတယ်တချို့ကအတွင်းကန်တောင်မဝတ်ထားပဲဧည့်သည်ကိုသူတို့ရဲ့ရင်သားကိုမြင်အောင်ဖွင့်ပြပြီးထိတွေ့ဆန်းသက်ခိုင်းကြည့်ပါသေးတယ်မခေါ်ပြတဲ့အကြောင်းရင်းကိုပြောပြရင်လေမရဘူးခေါ်ပါလိုက်ချင်တယ်ဆိုတဲ့ပုံစံမျိုးနဲ့စိတ်ဆိုးဟန်လုပ်ပြကြပါသေးတယ်။ဧည့်သည်ကခေါ်မတော်ပြဘူးဆိုရင်တော့သူတို့ကိုဆက်သွင်းနိုင်မဲ့လိမ့်စာကပြားလေးတွေပေးထားခဲ့ကြပါတယ်။အဲ့ဒီကပြားလေးတွေထဲမှာတော့လိမ့်ဆွဲဆောင်မှုအသားပေးရိုက်ထားတဲ့ဓာတ်ပုံဖုန်းနံပါတ်နဲ့လိမ့်ဆက်ဆံရမှာဧည့်သည်အလိုကျနေနိုင်မဲ့ပုံစံလေးတွေပြထားပါတယ်။ဒီဆိုင်ကနေ3-4ပိုင်းလောက်လိမ့်တိုက်တာနဲ့နောက်တစ်ဆိုင်ရှိကိုထပ်ရောက်ပါတယ်။ခုနဆိုင်လိုပဲဝိုင်းတားကြပါတယ်။လိုက်မယ်ဆိုပြီးကားတကားကိုဆွဲဖွင့်ပြီးအထဲထိဝင်ထိုင်ကြလို့မနေတောင်းမှန်ယူရပါလေသူတို့ကိုခေါ်သွားဖို့ကတ်ချွဲရသလိုဆန္ဒပြေးဝစီတဲ့အထိဝန်ဆောင်မှုပေးမယ်ဆိုတဲ့အကြောင်းကိုလည်းပြောပြပါသေးတယ်တရုတ်လိုပြောနေပေမဲ့လက်ဟန်ချေဟန်နေနဲ့ရှင်းပြချက်တွေအရာနားလည်နိုင်ပါလေသူတို့ကိုယ်တိုင်ကလည်းအပြင်ခေါ်သွားတနာရီယွမ်400ဆိုပြီးတရုတ်စကားနဲ့ပြောကြပါလေမြန်မာကျပ်ငွေနဲ့တွက်ရင်တော့800ကနေ3000ဝန်းကျင်လောက်ရှိပါလေသူတို့တွေထဲမှာမြန်မာပြည်ပေါ်တိုင်းရင်းသူတချို့ပါဝင်ပြီးအများစုကတော့တရုတ်ဗီယက်နမ်ထိုင်းလာအိုတို့ဖြစ်ကြပါတယ်ဘာသာစကားကိုတော့တရုတ်ဘာသာစကားကိုအဓိကထားပြီးပြောဆိုကြပါတယ်နတ်သမီးလန်းလို့ဧည့်သည်တွေအလွယ်ခေါ်တဲ့ဒီလန်းလေးကတော့အဲပုံစံဖြစ်ပြီးအစအဆုံးဂိုင်90လောက်သာရှိပါတယ်ဒီလန်းထဲမှာညာမွေးပန်းဟိဟုံရွံယုံရှင်မင်းမိန်မင်္ဂလာစတဲ့အမည်တွေအပါအဝင်တရုတ်မြန်မာနှစ်ဘာသာနဲ့အရက်ဘာဆိုပြီးဖွင့်လှစ်ထားတဲ့စိုင်းပေါင်းစေခုထပ်မနေရှိပါလေဒီလန်းထဲကိုဝင်လာသမျှအမျိုးသားတိုင်းကိုလည်းအပြောမဲလာရှာသူတွေလို့ပဲသူတို့မှတ်ယူထားကြပုံရပါတယ်
လမ်းလျှောက်လာသူပဲဖြစ်ဖြစ်ကားနဲ့ဝင်လာတဲ့သူပဲဖြစ်ဖြစ်အာဏာရှင်နိုင်လာအောင်သူတို့ရဲ့မျိုးဆွယ်မှုတွေကိုကြော်ဖြတ်သွားနိုင်ဖို့ခဲပါတယ်မျိုးကန်တချို့ရဲ့ပြောဆိုချက်တွေအရာကတော့မျိုးပေါ်ကစီးပွားရေးသမားတွေအပြင်မျိုးပေါ်မှာလာရောက်လေပတ်ကြတဲ့လူတွေကာစီနိုလာကစားကြတဲ့တရုတ်နိုင်ငံသားတွေအများဆုံးလာကြပြီးဒီလမ်းတွေကအပြော်မယ်တွေကိုလာခေါ်ကြတယ်လို့ဆိုပါတယ်ဒီဆို
ပုံကူတချို့ကတော့သတင်းမီဒီယာတွေနဲ့တွေ့ဆုံရမှာဒီလိုဆိုင်နေရှိတာသိတောင်မသိဘူးဆိုပြီးငြင်းဆိုခဲ့ကြပါတယ်။ဒီမိုင်းလားမျိုးကို NDA ဖွဲ့ကထိန်းချုပ်ထားပြီးရှမ်းပြည်နယ်အရှေ့ပိုင်းတရုတ်မြန်မာနယ်စပ်မှာတည်ရှိပါတယ်။အထူးဒေသလေးလို့ခေါ်တဲ့လူသိများတဲ့ NDA ဖွဲ့ကအစိုးရနဲ့1989ခုနှစ်မှာအပြစ်ခတ်ရစဲထားတဲ့အဖွဲ့ဖြစ်ပါတယ်။အပြစ်ခတ်ရစဲပြီးနှစ်30အတွင်းမိုင်းလားမျိုးကိုတည်ထောင်ခဲ့တာပါ။မိုင်းလာမြို့မှာတကယ်တော့နတ်သမီးလန်းလို့ဆိုင်တွေနေမကပါဘူးမြို့ပေါ်ကအထင်ကြီးရွှေပြည်တရားထိတ်မှလည်းအနှိတ်ခမ်းအမိနဲ့ဖွင့်ထားတဲ့လိန်ဖြောပြေးရေးယုံတွေကိုတွေ့ခဲ့ရပါသေးတယ်အဲ့ဒီမှာတော့တရုတ်ဘီယန်နန်နဲ့လာအိုတွေဖြစ်ပါတယ်တကြိမ်တူနေရင်ယွမ်150ပါဈေးနှုန်းတွေကတော့အနှိတ်ခမ်းအမိနဲ့ဖွင့်ထားတဲ့ဆိုင်နဲ့အရက်ပါအမိနဲ့ဖွင့်ထားတဲ့ဆိုင်အမိတွေကြောင့်ကွာတာလားမသိပါနဲ့ဈေးအသက်သာဆုံးကတော့မြမလိန်ဖြောပြေးရေးယုံတွေလို့မြို့ပေါ်ကအလုံးလုံးနေတဲ့မြမတချို့ကဆိုပါတယ်မြန်မာယုံတွေကိုတော့ရွှေပြောင်းလုံသားတွေနဲ့တတိပိုင်းတွေလောက်ပဲသွားကြတယ်လို့လိန်ဖြောပြေးရေးယုံတွေကိုခရီးတဲ့အကျိုးပို့လို့လို့ရှိတဲ့စံကေကေရီသမားကအရှင်းပြပါလေ။သူ့အဆိုအရကတော့မြန်မာလိန်ဖြောပြေးရေးယုံတွေကအမျိုးသမီးတွေကနတ်သမီးလန်းကဆိုင်နေလောက်လှပတည့်ရမှုမရှိသလိုဆက်ဆံရေးပိုင်းမှာလည်းအားနည်းတယ်လို့ဆိုပါတယ်။ကိုယ်တိုင်ရောက်ခဲ့မှုတွေဆိုတဲ့ဧည့်သည်တချို့ပြောပြချက်အရတော့ဟိုတယ်ကြီးတချို့မှာဆိုရင်အနောက်တိုင်းသူတွေပါအပြောမဲ့လုပ်ငန်းလုပ်နေကြတာရှိပြီးကျပ်နှစ်သိန်းကနေ၅သိန်းလောက်ထိပေးရတယ်လို့ဆိုပါတယ်။နိုင်ငံရေးလေးလက်သုံးသက်သူတဦးကမိုင်းလာလိုဝါလိုနေရာမျိုးတွေရဲ့စီးပွားရေးနိုင်ငံရေးအခြေအနေတွေကိုသိချင်ရင်ပြည်ထစာယုံတွေရဲ့အခင်းအကျင်းကနေတစင်မြင်နိုင်တယ်လို့နိုင်ငံရေးလေးလက်သုံးသက်သူတို့ကပြောပြဘူးပါတယ်မြို့ကန်တချို့အဆိုရတော့လိန်ဖြောပြေးရေးလုပ်ငန်းတွေကိုအမိပြုလုပ်ကင်နေတဲ့အမျိုးသမီးတွေယာပေါင်းများစွာရှိပြီးသူတို့ရဲ့ဖောက်တဲ့အများစုကတော့ကာစီနိုယုံတွေမှာလာကစားကြတဲ့တရုတ်တထေးတွေထိုင်းလာအိုနဲ့အိန္ဒိယနိုင်ငံတချို့ကနိုင်ငံသားတွေလို့ဆိုပါတယ်ဒါအပြင်စီးပွားရေးသမားတွေနဲ့တီးတက်လာရောက်လည်ပတ်သူတွေလည်းပါဝင်ပါတယ်။နိုင်ငံရေးစီးပွားရေးအခြေအနေတွေကလိန်ဖြောပြေးရေးယုံနေတဲ့အထိရိုက်ခတ်တတ်ပါတယ်။နတ်သမီးလန်းတဲ့ကိုဧည့်သည်ကားတွေအဆက်မပြတ်ဝင်ထွက်နေတာမြင်နေရသမျှတော့သူတို့အတွက်ရာသီဥတုကောင်းနေမှာပါ။နောက်တနေ့မိုင်းလာမျိုးမဇေကြီးကိုသွားရင်ညကရောက်ခဲ့တဲ့နတ်သမီးလန်းဘက်ကိုလှည့်ကြည့်မိပါတယ်။မြင်ကွင်းကတော့မင်းညကနဲ့တခြားစီပါ။နတ်သမီးလန်းကညပိုင်းမှာတကူနဲ့ဖန်ဆင်းထားသလိုမီးရောင်စုံတွေညနဲ့သမီးလေးတွေနဲ့အသက်ဝင်စီကားလာပေမဲ့နေဘက်မှာတော့ပြည်သူပိုင်းတင်ပြီးပစ်ထားတဲ့အဆောက်အုံတွေပြက်တည်းလား၆ကတ်နေပါတော့တယ်ဟုတ်ကဲ့ကျွန်တော်တို့ရဲ့စီစဉ်တဆက်နေမှုကိုဒီမှာပဲရန်နာဝင်ပြပါခင်ဗျာကျွန်တော်တို့စီစဉ်တဆက်တာကိုကြိုက်နှစ်သက်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်သွားပြီးအသစ်တင်တိုင်းသိရှိနိုင်အောင်ဘေးကခေါင်းလောင်းလေးကိုနှိပ်သွားခဲ့ပေးပါလို့မျှတရခံချင်ပါတယ်ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်